လုံးပဲမင်္ဂလာပါရှင်ဒေတာစတူဒီယိုမှာကြိုဆိုပါရစေ။ကျွန်တော် channel လေးကနေပြီးတော့ပညာရေးစီးပွားရေးကျန်းမာရေးနဲ့ဤမီနာပိုင်ဆိုင်ရာအကြောင်းအရာများအပြင်အခြားပြုလာရသေးတဲ့အကြောင်းအရာလေးများကိုပါအစီအမပြတ်တင်ဆက်ပေးသွားမှာဖြစ်လို့ဒေတာစတူဒီယိုရဲ့ Facebook page နဲ့ YouTube channel တွေကိုလည်း like follow and subscribe လုပ်ထားပေးဖို့တောင်းဆိုချင်ပါတယ်။ကျွန်တော် channel ရဲ့တင်ဆက်ပေးတဲ့အကြောင်းအရာလေးများကိုစနစ်သက်တဲ့ဆိုရင်လည်း share ပေးသွားဖို့မေးပါနဲ့နော်။မှာ channel လေးတွေလည်းမှာပေးပြီးသားပြီဆိုတော့ဒီနေ့ topic ကိုစလိုက်ကြရအောင်။ဒီတစ်ခေါက်မှာတော့လူတိုင်းကျင့်တတ်အောင်မကြိုးစားနိုင်ပါဘူးဆိုတဲ့ပညာရေးပုံမြင်လေးကိုဖတ်ပြပေးချင်ပါသေးရှင်။ B ဟာအသက်40အရွယ်လူကြီးတစ်ယောက်ဖြစ်ပါတယ်။သူနေထိုင်ရာရွာကလေးကနေမြို့ပေါ်ကိုတက်ပြီးပိတ်စာတွေရောင်းတဲ့လူကြီးတစ်ယောက်ပါ။သူ့ရဲ့အဝတ်စားတွေပါတဲ့အထုပ်ကိုအမြဲတမ်းသူ့မိရဲ့ကြောပေါ်တင်းသွားပြီးမြို့စည်းကိုတွားရောက်ရောင်းရပါတယ်။သူမှာအသက်15နှစ်ခန့်ရှိတဲ့သားတစ်ယောက်ရှိပါသေးတယ်။သူ့သားလေးဟာသူ့ကိုလိုက်ပြီးဈေးကူရောင်းပေးတတ်ပါတယ်။ဘီရဲ့မိဟာသူ့ရဲ့အဝတ်ထုပ်ကိုတဲသွားရပြီးအပြန်ချိန်မှာတော့ဘီကသူ့ရဲ့အဝတ်ထုပ်ကိုကုန်အောင်ရောင်းလိုက်နိုင်ပါတယ်။ဘီတို့သားဖာတွေကပျော်ပြီးအိမ်ကိုပြန်လာခဲ့ကြပါတယ်။သူတို့အိမ်ကိုပြန်လာတဲ့လမ်းတစ်လျှောက်မှာကြီးနဲ့အတူသူတို့သားအဖဟာလမ်းလျှောက်ရင်းပြန်လာခဲ့ပါတယ်လမ်းမှာအခြားလူနှစ်ယောက်ကိုတွေ့ပါတယ်ထိုလူနှစ်ယောက်ကဘီးတို့သားအဖကိုကြည့်ပြီးသူတို့အချင်းချင်းပြောကြပါတယ်ဒီသားဖဟာအင်မတန်တုံးအားလိုက်တာကြီးတကောင်ပါတာကိုကောင်းကောင်းအသုံးမချဘူးကြီးနဲ့အတူလမ်းလျှောက်ပြန်လာတဲ့လို့ပြောပါတယ်ထိုစကားကိုဘီးတို့သားဖကြားတဲ့အခါမှာတော့ဘီးရဲ့သားကသူ့အဖေကိုပြောပါတယ်အဖေပဲမီးကိုစီးပြီးလာခဲ့လိုက်ပါသားဖြစ်သူရဲ့စကားကိုလက်ခံပြီးဘီးကမီးပေါ်စီးလိုက်ပါတယ်မကြခင်မှာပဲလူကြီးတစ်ယောက်ကမီးစီးလာတာကိုမြင်လိုက်ရပြီးထိုလူကြီးကဘီးတို့သားဖကိုလှမ်းအောင်ပြောလိုက်ပါတယ်ဟေ့မင်းရဲ့သားကိုလည်းငဲ့ပါအောင်မင်းသားကိုကြည်ရတာအင်မတန်မောနေပုံရတယ်သူ့ကိုပဲကြီးစီးခိုင်းလိုက်ပါလားမင်းကအဖေဖြစ်ပြီးလမ်းလျှောက်ခဲ့ပါလားလို့ပြောပြန်ပါတယ်ဘီးကထိုစကားကိုကြားတဲ့အခါသူ့သားကိုဟုတ်တယ်သားရေသားပဲကြီးစီးလာခဲ့ပါတော့အဖေလမ်းလျှောက်လိုက်မယ်ဆိုပြီးကြီးကိုသူ့သားကိုစီးခိုင်းရပြန်ပါတယ်လန်တဝက်လောက်အရောက်မှာပဲနောက်ထပ်လူတစ်ယောက်နဲ့တွေ့ပြန်ပါတယ်ထိုလူစိမ်းကအော်ပြန်ပါတယ်ဟဲ့ကောင်းလေးမင်းကမတိတက်လိုက်တာမင်းအဖေကအသက်ကြီးနေပြီလေမင်းနောက်ကနေထိုင်းလိုက်ခိုင်းပါလားလို့ပြောခံရပြန်ပါတယ်အရာနဲ့ပဲဘီးနဲ့သူ့သားဟာနှစ်ယောက်လုံးမီးပေါ်ကလိုက်ပါဖို့ဆုံးဖြတ်လိုက်ကြပါတယ်နောက်ထပ်နေရာတစ်ခုအရောက်မှာအခြားလူတစ်ယောက်နဲ့ထပ်တွေ့ပြန်ပါတယ်ထိုလူကမင်းတို့သားဖာကအကျင်နာတရားခေါင်းမလာကြည်လားမီးတစ်ကောင်ကိုနှစ်ယောက်လုံးဝိုင်းစီကြတယ်ဆိုတော့မီးကိုအတေတက်နေတာလားလို့အမေးခံရပြန်ပါတယ်အရာနဲ့ဘီးနဲ့သူ့သားဟာထိုစကားကြောင့်ဘာမှထပ်မပြောနိုင်ကြတော့ပါဘူးရှင်ဒီပုံမြင်လေးကလူတိုင်းသိပြီးသားဖြစ်ကြမှာပါကျမတို့ရဲ့ဘဝမှာတခြားသူတွေရဲ့အထင်မြင်ကိုနားထောင်ပြီးဘယ်လိုမှအဆုံးဖြတ်လို့မဖြစ်ပါဘူးလူတိုင်းရဲ့စိတ်ကျေနပ်မှုအရာလိုက်ပြီးနေထိုင်မယ်ဆိုရင်ကိုဘဝကိုဖြစ်ချင်တာတောင်ဘာမှသိနိုင်မှာမဟုတ်တော့ပါဘူးပြောချင်တာကလူတိုင်းရဲ့ကျေနပ်မှုရအောင်ကြိုးစားဖို့ဆိုတာဘယ်တော့မှဖြစ်နိုင်မှာမဟုတ်ပါဘူးလူတိုင်းမှာမတူညီတဲ့အမြင်တွေရှိကြပြီးမတူညီတဲ့ဘဝဖြတ်သန်းပုံတွေရှိကြပါတယ်။အရာကြောင့်ကျမတို့တွေကကိုယ့်ရဲ့ကိုယ်ပိုင်ဆုံးဖြတ်ချက်နဲ့သာလျှင်ဘဝကိုအကောင်းဆုံးရင်ဆိုင်ဖြတ်သန်းရမှာပဲဖြစ်ပါတယ်ရှင်။ဒေတာစတူဒီယိုရဲ့တင်ဆက်မှုကိုကြည့်ရှုနားဆင်ပေးကြတဲ့တယောက်ချင်းတိုင်းကိုကျေးဇူးတူပြီးနှိပ်ရှိပါတယ်ရှင်။နောက်ထပ်ဗီဒီယိုသစ်တင်မှာပြန်လည်ဆုံတွေ့ကြမယ်နော်။